မင်္ဂလာပါခင်ဗျာမြန်မာနိုင်ငံသူနိုင်ငံသားအားလုံးဘေးကင်းလုံခြုံပြီးစိတ်ချမ်းသာကုကြမ်းမှရှိကြပါစေလို့မြစည်းမရေဒီယိုဖွဲ့သူဖွဲ့သားတွေကဆုတောင်းမြတ်တာပို့သလိုက်ပါတယ်ဩဂတ်စ်လ1ရက်အင်္ဂါနေ့မနက်ပိုင်းမြစည်းမရေဒီယိုစီစဉ်ကိုမြန်မာစံတော်ချိန်မနက်8:00ကနေ8:00ခွဲထိစတင်ထုတ်လွှင့်နေပါပြီကျွန်တော်မင်းလက်ပါဒီကနေ့မနက်နားဆင်ရမယ့်အစီအစဉ်တွေကတော့တနင်္သာရီတိုင်းအခြေဆိုင်စစ်ကောင်စီတပ်ကထိတ်တန့်အရာရှိ2ဦးနဲ့တိုင်းအစိုးရအဖွဲ့နယ်လုံးဝင်ကြီးတွေကိုနေပြည်တော်ကစစ်ဆင်နေပြီးနောက်ဆက်တွဲအနေနဲ့ဘိမျိုးကလုပ်ငန်းရှင်6ယောက်ကိုပါစစ်ဆေးနေတဲ့တဲ့တင်နဲ့အတူကင်းပြည်နယ်ဖအံမြို့တန်လွင်တရာအစင်းကစစ်ကောင်စီစစ်ဆေးဂိတ်မှာဇူလိုင်လ31ရက်နေ့မနက်9:00ဝန်းကျင်လောက်ကဘုံးပေါက်ကွဲပြီးစစ်ကောင်စီတပ်သားတွေပါဝင်အရဲသားတချို့ထိခိုက်ဒဏ်ရာရခဲ့တဲ့တဲ့တင်ပါဝင်တခြားစိတ်ဝင်စားဖွယ်ပြည်တွင်းတဲ့တင်တွေနဲ့နောက်ဆုံးရနိုင်ငံတကာတဲ့တင်တွေကိုနားဆင်ကြမှာပါအဲ့ဒီနောက်မှာတော့စီးပွားရေးတဲ့တင်တွေကိုနားဆင်ကြဖို့ရှိသလိုအပတ်စဉ်ကဏ္ဍအဖြစ်မြစည်းမ Editorial Talk စီစဉ်ကိုနားဆင်ရမှာဖြစ်ပါတယ်ခင်ဗျာတနင်္လာနေ့တိုင်းအတွင်းအခြေစိုက်စစ်ကောင်စီတပ်ကထိတ်တန့်ရာရှိနေဦးနဲ့တိုင်းဆိုးရအဖွဲ့နယ်လုံးဝင်ကြီးတို့ကိုနေပြည်တော်ကစစ်ဆေးတာတွေလုပ်နေပြီးနောက်ဆက်တွဲအနေနဲ့ဘိမ်းမြို့ကလုပ်ငန်းရှင်6ယောက်ကိုပါစစ်ဆေးတာတွေလုပ်နေတယ်လို့လုပ်ငန်းရှင်တွေကမစီမာကိုပြောပါတယ်။ကန်ယူရန်ဒေတာတိုင်းစစ်ဌာနချုပ်ကာယခဒူတိုင်မှုဘုံမှုချုပ်တစ်လွင်ထူးအမှတ်20စစ်ဆေးရေးကုကဲမှုဌာနချုပ်မှုဘုံမှုချုပ်ဝင်းကျော်သူနဲ့တင်းနိုင်တိုင်းဒေသကြီးလုံချုံကြီးနဲ့နေဆက်ရေးရာဝင်ကြီးဘုံမှုကြီးသိန်းလင်းတို့ကိုဇူလိုင်လ26ရက်နေ့ကနေပြည်တော်ကလာတဲ့အထူးအဖွဲ့ကဖမ်းဆီးအရေးယူတာတွေလုပ်ခဲ့ပြီးတဲ့နောက်လုပ်ငန်းရှင်တွေကိုအဂတိလိုက်စားမှုတန်တရားနဲ့စစ်ဆေးနေတယ်လို့သတင်းရင်းမြစ်တယောက်ကပြောပါတယ်။စစ်ဆေးခံရတဲ့လုပ်ငန်းရှင်6ဦးဟာဘိတ်အများပိုင်ကော်ပိုရေးရှင်းလီမိတက်ကဥက္ကဋ္ဌဦးလာသန်းဖိုးလာမင်းကုမ္ပဏီကဦးဖိုးစိန်ဘေးကိုင်ငါလုပ်ငန်းအဖွဲ့ကဦးသက်စိုး OK ဆန်းရောင်းဝယ်ကြီးကဦးမောင်ထွေးဦးမင်းသူရနဲ့ဦးဝင်းထိန်တို့ဖြစ်ကြပါတယ်။သူတို့အားလုံးဟာစစ်ကောင်စီတပ်အရာရှိတွေနဲ့လည်းရင်းနှီးကျွမ်းဝင်သူတွေဖြစ်တယ်လို့လူသိများပါတယ်။ဘေးကထိတ်တန်းလုပ်ငန်းရှင်ခရိုနီအကြီးစားဦးလာသန်းအပါအဝင်6ယောက်ကနယ်လုံနဲ့အဓိကပတ်သက်တာဖြစ်ပြီးတလောကဖန်ဆီးစစ်ဆေးမှုမှာဒေသခံစီးပွားရေးလုပ်ငန်းရှင်တွေရဲ့ပိုင်ဆိုင်မှုတွေတိမ့်တောင်းချီတိမ့်စီခံရတာနယ်လုံးကိုလက်ထိုးထားတဲ့ကိစ္စနဲ့ခေါ်ယူစစ်ဆေးခံရတာဖြစ်တယ်လို့လုံချုံကြီးကြောင့်နာမည်မဖော်ပြလိုတဲ့သတင်းရင်းမြစ်တူကပြောပါရယ်။တဝယ်မြို့မှာစစ်ဆေးတာတွေလုပ်နေခဲ့ပြီးအချို့ကတော့နေပြန်လွတ်လိုက်တယ်လို့သိရပြီးတော့ကန်ကန်ရှင်တွေကိုမစိမကဆက်သွယ်မေးမြန်းပေမဲ့ပြန်လည်ဖြေကြားတာတွေမရှိခဲ့ပါဘူး။နေပြည်တော်ကအစောပိုင်းမှာဖမ်းဆီးခဲ့တဲ့စစ်အရာရှိတွေအနက်ဗိုလ်မှူးချုပ်တစ်လွင်ထူးကိုတူတိုင်မှုယာရုကနေဖယ်ရှားပြီးအရန်အင်အားဖြင့်နေမာထားကနယ်လုံးဝင်ကြီးကိုလည်းဆက်လက်ဖမ်းဆီးထားပြီးသူ့ရဲ့မိသားစုပိုင်ဆိုင်မှုတွေကိုချိတ်ပိတ်ထားပါတယ်။နယ်လုံးဝင်ကြီးဟာဇူလိုင်လဇန်းပိုင်းကကော့တောင်းခိုင်နဲ့ဘိတ်ခိုင်တို့မှာနေဆက်ကုံတွေတွေကထိုင်းနိုင်ငံဘက်ကနေတရားမဝင်တင်တွင်းတဲ့ကုန်ပစ္စည်းတွေကိုဖမ်းဆီးမှုမှာအလွဲသုံးစားလုပ်ခဲ့တယ်လို့စွပ်စွဲခံထားတာဖြစ်ပါတယ်။ကင်းပြည်နယ်ဖအံမြို့တန်လွင်တတာဖအံအစင်းကစစ်ကောင်စီစစ်ဆေးရေးဂိတ်မှာဒီကနေ့ဇူလိုင်လ31ရက်နေ့မနက်9:00ဝန်းကျင်လောက်မှာပုံပေါက်ကွဲပြီးတော့စစ်ကောင်စီတပ်သားတွေအပါအဝင်အရက်သားအချို့ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ဖအံမြို့ကံတွေကမျက်စိမှောက်ကိုပြောပါရယ်ပုံပေါက်ကွဲခံရတဲ့တန်လွင်တတာစစ်ကောင်စီစစ်ဆေးရေးဂိတ်ဟာအဖမ်းအစီအစစ်အစီကျန်းနေဆိုပြီးခရီးသွားပြည်သူတွေကြမှာနမည်ဆိုးထွက်နေတဲ့ဂိတ်လေးဖြစ်ပါတယ်မနက်6နာရီကျော်လောက်ကဖြစ်ရမှာအတန်တော်တော်ကြည်ကြည်ကြားလိုက်ရပြီးမြို့တွေကနေဆေးရုံကားတွေခောက်တုတ်ခောက်ပြန်သွားနိုင်ကြောင်းနဲ့အထိခိုက်တော်တော်များနိုင်ကြောင်းကိုဖအံမြို့ကန်တအူကမျက်စိမှောက်ကိုပြောပါရယ်ဇူလိုင်လ31ရက်နေ့မနက်6နာရီလောက်မှာဖအံမြို့ဘက်ချမ်းမှရှိတဲ့တလင်းတတာဖအံစစ်ကောင်စီစစ်စီကိတ်ရှိမှာအင်းစီကားတစ်စီးနဲ့မိုင်းထောင်ဖောက်ခွဲခံခဲ့ရတာဖြစ်ပါတယ်ပောက်ကွဲမှုကြောင့်စစ်စီကိတ်ထိခိုက်ပျက်စီးပြီးစစ်ကောင်စီတပ်သားတွေထိခိုက်ဒေဆုံးတဲ့အပြင်အရက်သားတွေလည်းထိခိုက်မှုရှိကြောင်းဒေသကကပြောပါရယ်လက်တလုံးမှာတော့စစ်ကောင်စီတပ်သားတွေထိခိုက်သေးဆုံးမှုနဲ့အရက်သားထိခိုက်မှုအရေးအတွက်ကိုကွဲကွဲပြပြမတိရသေးပဲမျက်စိမကဆက်လက်စုံစမ်းနေစေဖြစ်ပါရယ်ကားကိုထားခဲ့ပြီးကားမိုင်းခွဲသွားတာဖြစ်ပြီးတော့လူထိခိုက်သေးဆုံးမှုဟာအရက်သားတွေရောလုံခြုံရေးအဖွဲ့တွေရောဆိုရင်အယောက်30လောက်ရှိကြောင်းနဲ့ဒဏ်ရာရသူတွေလည်းများကြောင်းရဲတပ်ဖွဲ့နဲ့နှိစက်တဲ့ဖက်အန်တရင်မြင့်တဦးကမျက်စိမကိုပြောပါရယ်ဒီဖောက်ခွဲမှုကိုဘယ်အဖွဲ့ကလှုပ်ဆောင်ခဲ့တယ်ဆိုတာကိုမသိရသေးသလိုစစ်ကောင်စီနဲ့တော်လိုင်းအင်အားစုတွေဘက်ကလည်းတစုံတရာထုတ်ပြန်တာမျိုးမရှိသေးပါဘူးဒီကိစ္စမှာစစ်ကောင်စီတပ်သားနဲ့ရဲအင်အား50ဝန်းကျင်အထိုင်ချပြီးခရီးသွားပြည်သူတွေကိုနှိမ့်စင်မပြတ်စစ်ဆေးနေပါတယ်ကားမိုင်းထောင်ဖောက်ခွဲခံရမှုကြောင့်တလင်းတတာဖန်အံပေါ်ဖြတ်တန်းတော်လာခွင့်ပိတ်ထားပြီးဝလမြိုင်ဘက်ကပတ်လာသူတွေကိုလည်းအန်ဒီယန်တတာကနေစစ်ဆေးနေတယ်လို့သိရပါတယ်
ကဘာပေါ်မှာမျိုးတုံးပြောက်ွယ်လူနေပါဖြစ်နေတဲ့အင်ဒိုချိုင်းနာကြားတကောင်ကိုကင်မရာထောင်ချောက်ကနေတဆင်တင်းနိုင်တိုင်းရွာဟီးလူဒေသမှာတွေ့ရှိခဲ့ပြီးတော့နိုင်ငံတကာသဘောထင်းသိမ်းပရိုက်တာအဖွဲ့တစ်ခုဖြစ်တဲ့ FANA Flora International FFI ကဇူလိုင်လ29ရက်နေ့မှာထုတ်ပြန်ပါတယ်ဒီကြားကိုမေလ16ရက်နေ့မှာကင်မရာထောင်ချောက်ကနေမတန်းတင်နိုင်ခဲ့ပြီးဇူလိုင်လ29ရက်နေ့မှာကြောက်ခဲ့တဲ့ကမ္ဘာကြားနေကိုဂုံပြုတဲ့အနေနဲ့ဗီဒီယိုဖိုင်ကို FFI ကထုတ်ပြန်ခဲ့တာဖြစ်ပါတယ်မြန်မာနိုင်ငံမှာဘင်္ဂလားကြားအိန္ဒိယကြားနဲ့အင်ဒိုချိုင်းနာကြားဆိုပြီးတော့ကြားမျိုးစိတ်နှစ်မျိုးနေထိုင်ကြဆားကြပြီးမျိုးတုံးလူနီးပါးဖြစ်နေတဲ့အင်ဒိုချိုင်းနာမျိုးစိတ်ကြားတကောင်ကိုရွာဟီးလူဒေသမှာတွေ့ရှိခဲ့တာဖြစ်ပါတယ်FANA and Flora အဖွဲ့ရဲ့ထုတ်ပြန်ချက်အရတင်းနိုင်တိုင်းဘုတ်ပြင်းမြို့နယ်ရွာဟီးလူဒေသမှာအင်ဒိုချိုင်းနာချားမျိုးစိတ်22ကောင်သာကျန်ရှိနေသေးတယ်လို့သိရပါဗျ။တောထဲမှာအရင်ကမတွေ့ဘူးသေးတဲ့ချားကောင်ကိုတွေ့ရှိတာအရင်ကောင်းပါတယ်။ကံကောင်းစွာနဲ့ဒီချားမျိုးစိတ်တွေရဲ့အနာဂတ်ဟာဆိုးရွားတဲ့ချင်းချောင်းမှုခံနေရပါဗျ။သူ့ရဲ့ရှင်သန်မှုလုံခြုံမှုအရေးကြီးလှုပ်ဆောင်မှုတွေလိုအပ်နေပါတယ်လို့FANA and Flora ရဲ့ခိတ္တ project manager က UK နိုင်ငံအခြေစိုက် geographical website ကိုပြောကြားပါတယ်။ရွာဟီးလူဒေသမှာတွေ့ရှိခဲ့တဲ့ Indochina ကြားမျိုးစိတ်ဟာနိုင်ငံတကာသဘောဝထင်းသိမ်းစောင့်ရှောက်ရေးအသင်း IUCN ရဲ့မျိုးတုံးပြောက်ွယ်လူနီးပါးဖြစ်နေတဲ့အနီရောင်အဆင့်မျိုးစိတ်တွေမှာပါဝင်ပြီးမြန်မာ၊ထိုင်း၊လာအို၊ Vietnam နဲ့ Cambodia နိုင်ငံတွေမှာ196ကောင်ကန်သာရှိတယ်လို့ FFI ကထုတ်ပြန်ထားပါတယ်။ကြားမျိုးစိတ်တွေဟာအာရှတိုင်းစီဖော်ဆက်စားတော့ဖို့မှောင်ခိုရောင်းချတာဖန်စီတက်ဖြတ်ခံရပြီးဒေသခံပြည်သူတွေနဲ့ထင်းသိမ်းလုပ်ငန်းတွေကိုဆောင်ရွက်လျက်ရှိတယ်လို့ FANA and Flora အဖွဲ့ကပြောပါတယ်။2018ခုနှစ်မှာလည်းအင်ဒိုချိုင်းနာမျိုးစိတ်ကိုတနင်္လာရီတဘာဝကျိုးဝိုင်းအတွင်းမှာရှိတဲ့ကလုံးထာစခန်းခွဲ area ဟိန်းနေစခန်းခွဲ area အတွင်းမှာကင်မရာထောင်ချောက်တွေကနေတဆင့်တွေ့ရှိခဲ့တယ်လို့တစ်တော့ဌာနရဲ့မှတ်တမ်းတွေမှာဖော်ပြထားပါတယ်ခင်ဗျာ။နောက်ဆုံးရပြည်ရင်းသတင်းတွေကိုကိုလင်းထက်နေတူတင်ဆက်ပေးသွားခဲ့တာပါဆက်လက်ပြီးပြည်ရင်းသတင်းလိုင်းနဲ့အတူအပတ်စဉ်ကဏ္ဍတွေကိုနားဆင်ကြဖို့ရှိပါသေးတယ်အခုတော့တပတ်အတွင်းနိုင်ငံတကာသတင်းတွေကိုကိုနေဦးမောင်ကပြပြပေးသွားမှာပါဥစုဖွဲ့အကြမ်းဖက်မှုတွေနဲ့မလုံခြုံမှုတွေကိုရင်ဆိုင်နေရတဲ့ဟေတီနိုင်ငံအတွက်နိုင်ငံစုံငြိမ်းချမ်းရေးထိန်းသိမ်းမှုတပ်ဖွဲ့တစ်ခုထူထောင်ဖို့တိုးတက်မှုရှိလာပြီဖြစ်ကြောင်းအမေရိကန်နိုင်ငံသားရေးဝန်ကြီးအန်တိုနီဘလင်ကင်ကဇူလိုင်လ29ရက်စနေနေ့ကပြောကြားလိုက်ပါတယ်ဟေတီအတွက်နိုင်ငံစုံငြိမ်းချမ်းရေးတပ်ဖွဲ့ထားရှိဖို့ဥဆောင်နိုင်ငံတခုရှာဖွေခြင်းအပါအဝင်အခြားလိုအပ်ချက်တွေဖြည့်ဆည်းနိုင်ဖို့အတွက်မိမိတို့အာရုံစိုက်ထားပါတယ်လို့ဘလင်ကင်ကပြောပါတယ်ဒီကိစ္စနဲ့ပတ်သက်ပြီးမကြာခင်မှာကြီးညာချက်ထုတ်ပြန်နိုင်မယ်တိုးတက်မှုအချို့ရှိလာလိမ့်မယ်လို့မျှော်လင့်ကြောင်းသူကဆက်ပြောပါတယ်လူစုကိုင်းတွေဟာဟေဒီမြို့တော်ရဲ့80ရာခိုင်နှုန်းကိုထိန်းချုပ်ထားပြီးပြန်ပြီးဆွဲမှုတွေလက်နက်ကင်ဓားတိုက်မှုတွေကားအပိုင်စီးမှုတွေစတဲ့ယာစွေးမှုကြီးတွေအဖြစ်များပါတယ်ဟေဒီသမ္မတအေရီယယ်ဟန်နရီနဲ့ဟေဒီလုံခြုံရေးတပ်ဖွဲ့တွေကရဲတပ်ဖွဲ့ကိုကူညီပေးဖို့နိုင်ငံတကာကြားဝင်ဆောင်ရွက်ပေးရန်ကုလအတွင်းရေးမှူးချုပ်အန်တိုနီယိုဂူဒရက်စ်ကိုတောင်းဆိုခဲ့ပါတယ်ဂူဒရက်စ်ကကုလမဟုတ်တဲ့တပ်ဖွဲ့တစ်ခုကိုတောင်းဆိုနေပေမဲ့ကုလဦးဆောင်တဲ့မစ်ရှင်အပါအဝင်ဖြစ်နိုင်သမျှရွေးချယ်စရာတွေကိုဩဂတ်လလယ်မှာလုံခြုံရေးကောင်စီကိုတင်ပြဖို့တောင်းဆိုထားပါတယ်။နိုင်ငံအများပြားကဒီအစီအစဉ်ကိုထောက်ခံပေမဲ့ဦးဆောင်ဖို့ကံလန်းသူမရှိဘူးလို့ဆိုပါတယ်။ဩစတြေးလျရဲ့ဒုံးကျည်ထုတ်လုပ်ရေးနဲ့တင်ဖို့ရောင်းချရေးကိုဖွံ့ဖြိုးတိုးတက်အောင်ကူညီပေးခြင်းအပြင်ကျစ်လက်တဲ့လက်နက်တူလောင်မှုတွေကိုအားကောင်းလာစေအောင်ပံ့ပိုးပေးသွားမယ်လို့ဝါရှင်တန်အစိုးရတာဝန်ရှိသူတွေကဇူလိုင်လ29ရက်စနေနေ့ကပြောကြားလိုက်ပါတယ်။နှစ်နှစ်အတွင်းဩစတြေးလျမှာဒုံးကျည်တွေထုတ်လုပ်လာနိုင်ဖို့မျှော်လင့်ထားပါတယ်လို့ဩစတြေးလျကာကွယ်ရေးဝန်ကြီးရစ်ချက်မာလက်စ်ကသတင်းတောက်တွေကိုပြောကြားခဲ့ပြီးနိုင်ငံရဲ့ကာကွယ်ရေးဆိုင်ရာစက်မှုကဏ္ဍကိုမြင့်တင်ပေးနိုင်မယ့် project အပေါ်ချီးကျူးပြောဆိုလိုက်ပါတယ်။ဒီနိုင်ငံမှာပေထိန်ဒုံးကျည်တွေထုတ်လုပ်ဖို့ထူထောင်ရေးနဲ့ပတ်သက်တဲ့မိမိတို့ခြေလှမ်းတွေအတွက်တကယ်ကိုကျေနပ်မိပါတယ်လို့သူကဆက်ပြောပါတယ်ဒီ project အတွင်းမှာဂျိုးရူလမ်းညွန်စနစ်ပါတဲ့ GMARLS အတွဲလိုက်ပေထိန်ဒုံးကျည်တွေကိုအများအပြားထုတ်လုပ်သွားဖို့ရှိနေပါတယ်အမေရိကန်နိုင်ငံရဲ့ဝန်ကြီးအန်တိုနီဘလင်ကင်ပင်တဂွန်အကြီးအကဲလွိုက်အော့စတင်တို့နှစ်ဦးဟာဩစတြေးလျနိုင်ငံရဲ့ဝန်ကြီးပင်နီဝေါကာကွယ်ရေးဝန်ကြီးမာလက်စ်တို့နဲ့တွေ့ဆုံမှုအပြီးအခုလိုကြေညာချက်ထွက်ပေါ်လာခဲ့တာဖြစ်ပါတယ်ကိုရိုင်းမောင်တင်ဆက်တဲ့နိုင်ငံတကာသတင်းတွေကိုနားဆင်ကြကြရတာပါဆက်လက်ပြီးတော့ပြည်တွင်းသတင်းလာတွေကိုနားဆင်ရမှာပါချင်းတွင်းမြကြောင်တွေကစစ်ရေရင်တန်းကိုအကာအကွယ်ပေးနေတဲ့စစ်ကောင်စီတပ်ဖွဲ့ကိုတိုက်ခိုက်တာမှာစစ်ကောင်စီတပ်ဖွဲ့ဝင်တအူးသေဆုံးတဲ့သတင်းပါ
ချင်းရွှေမြကြောင်တိုင်းစံတက်လာတဲ့စစ်ရေးတမောရင်ရင်တန်းကိုစကိုင်းတိုင်းမြောင်မြုံနယ်ကြောက်တန်းချေရွာအနီးမှာကင်းမုံဝေလုံချုံရွေးယူပေးနေတဲ့စစ်ကောင်စီတပ်ဖွဲ့ကိုဒေသကာကွယ်ရေးတပ်ဖွဲ့တွေကတွားရောက်တိုက်ခိုက်ခဲ့ကြပါတယ်။ဇူလိုင်လ29ရက်နေ့နေ့လယ်ပိုင်းမှာပူပေါင်းတပ်ဖွဲ့တွေကတွားတိုက်ခဲ့တာဖြစ်ပြီးတအူးသေဆုံးသွားတယ်လို့မြင်းချံဘလတ်တိုက်ကအဖွဲ့ခေါင်းဆောင်ပူမိုက်ခဲကမျိုးစီမကိုပြောပါတယ်။ဒီကျွန်တော်ကတော့ဒီအဲကဒီကြောက်ရက်ကလာတာကြောက်ရက်ရဲစခန်းကဘောနော်ဒီတိုင်းတိုင်းညောင်မြင့်နယ်ကြောက်ရက်ရဲစခန်းကခွေးတယ်။အဲကတော့လီးတဲ့ကြော်လေးလို့ကျွန်တော်တို့ပြီးထားတာဘောနော်ဒီဘိုက်ကနေပြလာတယ်ဒီ driver ဖြစ်တာကဒီကြောက်တန်းကြီးရောအနီးမှာကျွန်တော်တို့ driver ဖြစ်တာပါ။အော်ကျွန်တော်တို့ဘက်ကတော့ဘာမှကျွန်တော်တို့ထိကြမရှိဘူးဟိုပါဘောနော်အစားဆုံးကျွန်တော်တို့ဘက်ကမရှိဘူးတန်ရလည်းမရှိဘူး။အဲဒီကျွန်တော်တို့ပြီးထားတဲ့နောက်ကတော့ဒီကျွန်တော်တို့အနေနဲ့တော့ black ကအနေနဲ့တော့ဒီကြီးတန်တော့အပြင်မပြေးနိုင်ဘူး။အတိုင်းနဲ့ဘောနော်ဒီကြီးကြီးတရင်ပြေးကြရတော့ဒီဟိုဟာခွေးကကဘောနော်ဒီတယောက်ကြသွားတယ်ဒီဟိုပါဘောဒီညှက်ကားတယ်ဒီကြားတယ်ဘောနော်အဲဒီ driver ဖြစ်တဲ့နေရာနှင့်ထားတယ်ဒီကြားတယ်အခုကျွန်တော်တို့ဘောနော်တော့ပြီးဆုံးရနေပါတယ်အဲဒီနေရာကိုအဲနောက်ကတော့ဒီ9ရောင်း6ရောင်းလောက်ဘောနော်ဒီဒီမှန်တန်ရရသွားတယ်ကျွန်တော်တို့စတင်ထားတယ်ဒါကကျွန်တော်တို့စတင်ထားတယ်ပြင်ပါဗျာဟုတ်တိုက်ပွဲဟာပြင်းထန်ခဲ့ပြီးနှစ်ဖက်အပြန်လန်ပစ်ကတ်မှုတနင်္လာနေ့ပါလောက်ထိကြာမြင့်ခဲ့တယ်လို့ဆိုပါတယ်ရှင်းမုံဝေးစစ်ကောင်စီတပ်ဖွဲ့ဘက်ကလည်းလက်နက်ကြီးလက်နက်ငယ်တွေနဲ့ပစ်ခတ်ခဲ့တယ်လို့ကာကွယ်တပ်ဖွဲ့တွေဘက်ကလည်းထိရောက်တဲ့ပစ်ခတ်မှုတွေပြုလုပ်နိုင်ခဲ့တယ်လို့ဘုံမိုက်ခဲကဆက်ပြောပါတယ်။အဲဘောနော်နောက်ပစ်ခတ်မှုရှင်ကြီးကတော့ဒီကျွန်တော်တို့ဘက်ကလည်းပြည်တယ်ပြည်သူဘက်ကလည်းဘောနော်ဒီဟိုလက်နက်ကြီးတွေနဲ့ပြည်တယ်60ခုကြီးနဲ့ပြည်တယ်လက်နက်ငယ်တွေနဲ့လည်းပြည်ပါတယ်။ကျွန်တော်တို့ဘက်ကလည်းကျွန်တော်တို့ရှိမှရှိတယ်လက်နက်တွေနဲ့ပြည်တယ်ဟိုမောင်းတယ်နဲ့ပြည်တယ်နောက်ကဒီခုကြီးတွေပေါ့ဗျာလေးလက်မမဝါးရတယ်ကျွန်တော်တို့ဘက်ကလည်းပြန်ပြီးတော့ပြည်ပါတယ်။အဲဒီကျော်ကျော်လေးတော့ကျွန်တော်တို့ကြားနေခဲ့ပါတယ်ကြားဟုတ်ချင်းရွှေမြကြောင်ကနေစံတက်လာတဲ့စစ်သည်မော9စီးပါစစ်တပ်ရဲ့ရိတ်ခါတင်ရင်နှက်နဲ့လုံခြုံရေးစစ်သည်မော်တွေဟာချင်းရွှေမြကြောင်တလျှောက်ဒေသကာကွယ်တပ်ဖွဲ့တွေရဲ့တိုက်ခိုက်မှုများကိုဇက်တိုက်ကြုံနေရတာပါဒါအပြင်စစ်ရေးရင်တန်းအတွက်မြကန်းတပေးမှလာရောက်လုံခြုံရေးယူပေးနေတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေနဲ့ဒေသကာကွယ်တပ်ဖွဲ့တွေအကြားမှာလည်းတိုက်ပွဲတွေဖြစ်ပွားနေတာဖြစ်ပါတယ်ပြည်ရင်းနဲ့နိုင်ငံတကာသတင်းတွေကိုပြပြပေးခဲ့တာပါနောက်ထပ်အစီအစဉ်တစ်ခုအနေနဲ့ဒီကနေ့ရဲ့သတင်းသုံးသပ်ချက်ကိုကိုလင်းထက်ကပြပြပေးသွားမှာဖြစ်ပါတယ်ဟုတ်ကဲ့ပါဒီနေ့ရဲ့သတင်းသုံးသပ်ချက်အနေနဲ့မြန်မာနေဦးတော်လိုင်းရေးချိနေအောင်လုပ်နေတာဘယ်နိုင်ငံတွေလဲဆိုတဲ့အကြောင်းကိုပြောပြပေးပါမယ်မြန်မာနေဦးတော်လိုင်းရေးမှာစိုးရိမ်ရမယ့်အချက်ကတရုတ်ထိုင်းနဲ့အိန္ဒိယနိုင်ငံတွေကန့်လန့်ခံနေတဲ့ကိစ္စဖြစ်တယ်လို့မြန်မာအရေးနဲ့ပတ်သက်ပြီးကျွမ်းကျင်သူအီဂေါ်ဗလာဇီဗစ်ကထောက်ပြထားပါတယ်။တော်လိုင်းရာစုတွေအနေနဲ့ဒေါန်ဆန်းစုကြည်ကိုစစ်ကောင်စီကနေပြည်တော်အချင်းထောင်ကနေနေအိမ်ကိုပြောင်းရွှေ့လိုက်ပြီးတွေးဆုံဆွေးနွေးကိစ္စထွက်ပြောလာမှာကိုစိုးရိမ်မနေသင့်ပဲတရုတ်ထိုင်းနဲ့အိန္ဒိယနိုင်ငံတွေဝင်ရှုပ်မဲ့ကိစ္စကိုပဲစိတ်ပူသင့်တယ်လို့သူကဆိုထားပါတယ်။ဒေါန်ဆန်းစုကြည်ဟာတော်လိုင်းရာစုတွေအပါအဝင်ပြည်သူတွေရဲ့လှုပ်ဆောင်ချက်တွေလူလားချက်တွေကိုစန့်ကျင်မှာမဟုတ်ဘူးလို့လည်းသူကအခိုင်အမာပြောထားပါတယ်။တရုတ်နိုင်ငံအနေနဲ့မြန်မာပြည်ငြိမ်းချမ်းရေးကိုလိုလားတဲ့အောင်ပြပေမဲ့အဓိကသူ့ရဲ့အကျိုးစီးပွားအတွက်နေဆက်ဒေသတည်ငြိမ်ကိုလိုချင်နေတာပါဒါကြောင့်လဲမြောက်ပိုင်းဖွဲ့တွေနဲ့တီးခြားတွေ့ဆုံလိုက်စစ်ကောင်စီနဲ့တွေ့လိုက်မကြခဏလုပ်နေတာတွေ့ရပါတယ်မြောက်ပိုင်းဖွဲ့တွေအနေနဲ့တရုတ်ကိုမလွန်ဆန်နိုင်ဘူးဆိုတာစစ်ကောင်စီကလည်းကောင်းကောင်းကြီးသိထားပါတယ်ဒေါန်ဆန်းစုကြည်ကိုအချင်းထောင်ကနေနေအိမ်ကိုပြောင်းရွှေ့ပြီးမကြခင်မှာပဲတရုတ်နိုင်ငံရဲ့အာရှရေးရာအထူးကိုယ်စားလှယ်တိတ်ရွှေ့ခြင်းနေပြည်တော်ကိုလာရောက်ပြီးတော့စစ်ကောင်စီကောင်းဆောင်မင်းအောင်လှိုင်နဲ့တွေ့ဆုံခဲ့တယ်ဆိုတာစစ်ကောင်စီမီဒီယာတွေကဖော်ပြထားပါတယ်။ဒါကလည်းသွေးယူသားယူမဖြစ်နိုင်ပါဘူး။အခုချိန်မှာအဖက်ဖက်ကကြာရှုံးနေပြီဖြစ်တဲ့စစ်ကောင်စီအတွက်နိုင်ငံရေးထွက်ပေါက်ရဖို့အရေးတကြီးလိုအပ်နေပါပြီ။စစ်ကောင်စီအနေနဲ့ပြည်သူကိုတတ်ဖြတ်ဖမ်းဆီးရွာတွေကိုမီးရှို့လေကြောင်းကနေပုံကျဲတိုက်ခိုက်တာတွေနှစ်နှစ်ခွဲကြာအောင်ဇက်တိုက်လုပ်ပြီးနိုင်ငံတကာကရေးယူပိတ်ဆို့မှုတွေနဲ့တော်လိုင်းအင်အားစုတွေရဲ့မစုံမနစ်ဇွဲတန်တန်နဲ့တိုက်ခိုက်တဲ့ကြားမှာပိမိလာတော့မှသူ့အတွက်နိုင်ငံရေးထွက်ပေါက်ကိုညီမျိုးစုံနဲ့ရှာလာပါတော့တယ်။ဒေါန်ဆန်းစုကြည်ကိုလည်းနိုင်ငံရေးထွက်ပေါက်အတွက်အသုံးချဖို့ကြံစည်နေတာဖြစ်ပါတယ်။နိုင်ငံတကာကိုမျက်လဲပြဖို့ပြည်သူတွေနဲ့နိုင်ငံကောင်းဆောင်ကိုတွေးခွဲဖို့နိုင်ငံကောင်းဆောင်ကတွေးဆွန်ဆွေးနွေးကိုလူလာတဲ့ဆိုတဲ့အခြေအမြင်မရှိတက်တည်မရှိတဲ့သတင်းကိုထိုင်းနိုင်ငံရဲ့ဝန်ကြီးကတဆင့်အာဆီယံနိုင်ငံရဲ့ဝန်ကြီးများအစည်းအဝေးစီကိုစစ်ကောင်စီကတည့်သွားခိုင်းတာတွေ့ရမှာပါ။ထိုင်းနိုင်ငံရဲ့ဝန်ကြီးကအနေရပါတီကိုအနာလွဲပေးကန်ပြီးရပ်ပိုင်းလိုမှာပဲမြန်မာနိုင်ငံကိုလျှို့ဝှက်နေချင်းပြန်ခီးတွားရောက်ခဲ့တာဟာတန်လျာရှိစရာလွန်ကောင်းပါလေမြန်မာနိုင်ငံနဲ့အာဆီယံအစည်းအဝေးကပြန်လာပြီးတဲ့နောက်မှာထိုင်းနိုင်ငံကအနေရပါတီကောင်းဆောင်ဖိတာကိုအနာမလွဲပဲအစိုးရတစ်ဖွဲ့မရအောင်လုပ်ခဲ့ပြန်ပါလေဒါကိုကြည့်ရင်မြန်မာစစ်ကောင်စီနဲ့ထိုင်းအင်ဆောက်အစိုးရဟာတကြိတ်တည်းတညံနေဆိုတာထင်ရှားနေပါလေထိုင်းရဲ့ရှေ့သို့ချီပါတီတာအစိုးရဖွဲ့ခွင့်ရပြီးဖိတာဝင်ရုပ်ဖြစ်လာရင်
ထိုင်းနိုင်ငံဟာဒီမိုကရေစီအင်အားစုတွေဘက်ကယက်တည်ပြီးမြန်မာ့နေဦးတော်လိုင်းအောင်မြင်ဖို့အားရှိစရာကောင်းတဲ့အိန္ဒိချင်းနိုင်ငံတနိုင်ငံဖြစ်လာမယ်ဆိုတာမြန်မာစစ်ကောင်စီကလည်းမသိပဲမနေပါဘူး။ဒါကြောင့်စစ်ကောင်စီကထိုင်းနဲ့တရုတ်ကိုအုံချပြီးနိုင်ငံရေးထွက်ပေါက်ရဖို့ကြိုးစားနေတယ်လို့ထိုင်းနဲ့တရုတ်ကလည်းသူတို့အကျိုးစီးပွားအတွက်စစ်ကောင်စီဘက်ကနေပြီးတော့တိတ်တိတ်ဆိတ်ဆိတ်ရက်နေရကနေအခုပေါ်ပေါ်တင်တင်ယက်တည်လာတာမြင်တွေ့နေရပါပြီ။အိန္ဒိယကလည်းထိုနည်း၎င်းပါပဲ။သူအကျိုးစီးပွားအတွက်ကြည်ပြီးမြန်မာစစ်ကောင်စီကိုကူညီနေတဲ့အိန္ဒိချင်းအင်အားကြီးနိုင်ငံကြီးတစ်ခုဖြစ်ပါတယ်။ဒါကြောင့်အခုချိန်မှာဒီမိုကရေစီဘက်တော်သားတွေအနေနဲ့အချင်းချင်းစိတ်ဝမ်းကွဲကြတာမှမဖြစ်သင့်ပဲမြန်မာပြည်ငြိမ်းချမ်းရေးကိုအကြောင်းပြပြီးမြန်မာနေဦးတော်လိုင်းကြီးမှာပြည်သူတွေဘက်ကချိနေအောင်ဝင်ရောက်ခြေရှုပ်နေတဲ့တရုတ်၊ထိုင်းနဲ့အိန္ဒိယနိုင်ငံတွေကိုသတိကြီးကြီးထားရမှာဖြစ်ကြောင်းဖော်ပြပေးလိုက်ရပါတယ်ခင်ဗျာ။မြစီမရေဒီယိုရဲ့သတင်းသုံးသပ်ချက်အစီအစဉ်ကိုကိုလင်းထက်ကပြပြပေးခဲ့တာပါ။အခုဆက်လက်နှ ಾಸ င်ကြမှာကတော့အပတ်စဉ်တက်ဆက်ပေးနေကြဖြစ်တဲ့မြစီမအက်ဒီတိုရီယယ်တော့အစီအစဉ်ကိုနှ ಾಸ င်ရမှာပါ။ဒီတစ်ပတ်မှာတော့အာနာသိန်းစစ်ကောင်စီကထောင်ဆန်းစုကြည်ကိုနေအိမ်အကျယ်ချုပ်ပြောင်းရွှေ့လိုက်တဲ့အကြောင်းနဲ့2023ရဲ့လက်ကျန်သက်တမ်းတွေကိုလှမ်းမြော်ကြည့်မယ်ဆိုရင်ဆိုတဲ့အကြောင်းတွေကိုသတင်းကစီမံကန့်ကွက်မှုအက်ဒီတာဦးစင်ဝင်းနဲ့အက်ဒီတာကိုနောင်နောင်တို့ကဆွေးနွေးသွားကြမှာပါရှင်။မြစီမပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာ။အပတ်စဉ်ထုတ်လွှင့်ပေးနေတဲ့မီဇီမာရဲ့ Editorial Talk အစီအစဉ်ကနေပြန်လည်ကြိုဆိုပါတယ်ကျွန်တော်ကနောင်နောင်ပါခင်ဗျာဒီတစ်ပတ်မှာတော့အာနာသိန်းစစ်ကောင်စီကဒေါ်အောင်ဆန်းစုကြည်ကိုနေအိမ်အခြေချုပ်ပြောင်းရွှေ့လိုက်တဲ့အကြောင်းနဲ့2023ရဲ့လက်ကျန်သက်တမ်းတွေကိုလှမ်းမြော်ကြည့်မယ်ဆိုရင်မြန်မာပြည်အခြေအနေဘယ်လိုများတွေးမြင်ရနိုင်မလဲဆိုတဲ့အကြောင်းတွေကိုဆွေးနွေးသွားကြမှာဖြစ်ပါတယ်ထုံးစံအတိုင်းပဲမီဇီမာရဲ့သတင်းခန်းစီမံခန့်ခွဲမှု Editor ဦးစိန်ဝင်းနဲ့အတူကျွန်တော်နောင်နောင်တို့ကဆွေးနွေးတင်ဆက်သွားမှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ဦးစိန်ဝင်းမင်္ဂလာပါခင်ဗျာโอเคมิงลาပါခင်ဗျာဒီရပိုင်းအတွင်းမှာလှုပ်လှုပ်ခက်ခဲဖြစ်ခဲ့တဲ့သတင်းတပုတ်ရှိပါတယ်အဲ့ဒီဟာကတော့အာနာသိန်းစစ်တပ်ကဟလာဖန်းစီထိမ့်သိမ်းထားတဲ့ဒေါ်ဆန်းစုကြည်ကိုသူ့ရဲ့အရှုပ်ထောင်ကနေပြည်တော်ကဒုတိယဝန်ကြီးအဆင့်နေထိုင်တဲ့နေအိမ်တလုံးကိုရွှေ့ပြောင်းလိုက်တဲ့သတင်းဖြစ်ပါတယ်ဆိုတော့ဒီအာနာသိန်းစစ်တပ်ကဒေါ်ဆန်းစုကြည်ကိုအခုလိုအချိန်မျိုးမှာနေအိမ်အကျယ်ရှုပ်ပြောင်းလိုက်တာကဘာကြောင့်လို့သုံးသပ်ပါတယ်ခင်ဗျာโอเคအဲ့တော့ကျွန်တော်တို့ပြန်ကြည့်ရင်ဒေါ်ဆန်းစုကြည်ရဲ့အမှုမှာစစ်ကောင်စီနဲ့ဒေါ်ဆန်းစုကြည်မှုမှာစစ်ကောင်စီကဒေါ်ဆန်းစုကြည်ကိုအမှုပေါင်းမြောက်များစွာဆွဲချက်တင်ပြီးတော့เนาะထောင်အောင်ချတာအလုံးမ33နှစ်ပေါ့အခုဆိုရင်သူထောင်ထဲမှာနေခဲ့ရတာယူပဲ73လကြာတယ်အဲ့ဒီထောင်ထဲမှာနေတဲ့ကာလအတွင်းမှာအာဆီယံကကိုယ်စားလှယ်တွေအာဆီယံ2တန်တမန်တို့เนาะတရုတ်ကကိုယ်စားလှယ်တွေဒီနိုင်ငံသားတန်တမန်တွေကဒေါ်ဆန်းစုကြည်နဲ့တွေ့ခွင့်ရဖို့တောင်းဆိုတာရှိတယ်ဒါပေမဲ့စစ်ကောင်စီကတောက်လျှောက်ညှင်းနေခဲ့တယ်။အဲဘယ်ကြတော့မှဒေါ်ဆန်းစုကြည်နဲ့နိုင်ငံသားတန်တမန်တွေ့ခွင့်ရလဲဆိုတော့ထိုင်းနိုင်ငံသားဝန်ကြီးဒွန်ပရမတ်ဝီနိုင်းနဲ့ပေါ့ဒီအဲကြတော့မှစစ်ကောင်စီကဖွင့်ပြခဲ့တယ်။ဒါကလည်းဒီထိုင်းနိုင်ငံသားဝန်ကြီးနဲ့တွေ့ဖို့အတွက်ကိုပဲစစ်ကောင်စီကအခင်းချင်းကိုဟိုပြင်ခဲ့တယ်လို့ကျွန်တော်တော့မြင်တယ်။ဟိုမင်းအောင်လှိုင်နေနဲ့ဒေါ်ဆန်းစုကြည်ကိုသူကပုံကိုကြီးရမုန်းတယ်ဖြစ်နိုင်လို့ရှိရင်သူကထောင်ထဲကဟိုမထုတ်ချင်နော်အဲ့ဒါမျိုးထားကျင်တဲ့အဲလို့ဟိုယူဆလို့ရတယ်အဲ့ဒီလိုအခြေအနေမျိုးမှာအခုကြမှာဘာဖြစ်လို့ဒေါ်ဆန်းစုကြည်ကိုဟိုရှေ့ထုတ်ပြီးတော့ဟောလောက်လာလာလဲဒေါ်ဆန်းစုကြည်နဲ့ပတ်သက်ပြီးတော့ဟောအနေငယ်ချေချုပ်ပြောင်းနေပြီးရင်အဲနိုင်ငံရေးအရာရှေ့ဘက်ကိုဟိုထွက်လာဟိုလောက်လာတယ်ပေါ့နော်အဲ့ဒါပြန်ပြီးတော့ချိန်လို့ရတာကနံပါတ်1ချက်သူတို့ဘက်မှာconstitutional crisis လို့ပြောတယ်အခြေခံဥပဒေအရကြက်တဲဖြစ်မှုရှိတယ်ဒါကဒီ2008ဖွဲ့စည်းပုံအခြေခံဥပဒေဆေးဥစုရဲ့ကြောရုံเนาะနောက်ပြီးတော့မင်းအွန်လိုင်းကသူဆက်လက်ကျင့်သုံးပါမယ်ဆိုပြီးတော့အမဘန်နီခံထားတာအဲ့ဒီတော့အာနာဒီအာနာသိမ်းပြီးတဲ့အချိန်နှစ်နှစ်ပြည့်တဲ့အခါမှာသူကဒီအခြေခံဥပဒေတာမန်မဟုတ်တဲ့အချိန်တွေအရေးပေါ်အချိန်တွေပေါ့အဲ့ဒါဆိုရင်6လသက်တမ်းတိုးတာနှစ်ကြိမ်တိုးခွင့်ရှိတယ်အခုကတစ်ခါပြည့်သွားပြီဒီနေ့ဆိုရင်အဲနောက်ဆုံးနေ့ပြစ်ပြီဒီနောက်ထပ်တိုးမလားမတိုးမလားဆုံးပြရတော့မယ်နောက်ထပ်တိုးရင်လည်းသူကဒီ6လအတွင်းမှာရွေးကောက်ပွဲအဲကျင်းပရမယ်အချင်းအဲ့တော့ရွေးကောက်ပွဲကလုံးဝမယ်ဆိုတော့အဲ package ကတွဲပါလာတယ်ခက်တာရွေးကောက်ပွဲလုပ်ဖို့စစ်ကောင်စီမှာနေပြည်တော်ဆိုးမှုကလုံလောက်မှုမရှိဘူးမြေပြန့်ဒေသတိုင်းဒေသကြီးတွေပေါ့လေအဲ့ဒီဒေသတွေမှာကိုပဲအဲ credible ဖြစ်လောက်တဲ့လက်ခံလောက်တဲ့ရွေးကောက်ပွဲလုပ်နိုင်တဲ့ပမာဏငယ်မြရမရှိဘူးဒီကြားထဲမှာမင်းအောင်လှိုင်ကအကြွားတွေပို့ပြီးတော့
อ๋อจ้าล่ะไม่ใช่เสียยาอยู่ก็เป็นลมไปปัญญาเปลี่ยวท่ารออะคือว่าก็จ้าเนี่ยละดีจีพีนี่ละนอกที่เช่ดีไม่เอาไหนเนี่ยเนี่ยมาเที่ยวไหนหนอบุลุสิตาบก้าดูห้องจีเรียยงจีลาลาบ่เนาะดีใจน่าสั่นลดอารมณ์จีตุรกูบาแต่ยามูดีสีลาไหนเนี่ยบาลเลวเลสรอไม่เอาไหนเนี่ยดีพี่คุยพี่ว่าเรามา ดูว่าตัดทิ้งไปดิพิสูจน์ดิเดมวยวิโรจน์ลูกเดียหานี่เอเจ้าเจ้าลูกเจ้าลูกยาเลยเอดีมาโมเดียรียาเลยจีดเรจีลาจาเลยก็จะรอซิมูดาวนี่ว่าเป็นมาดิพิโกมาถ้าเป็นแม่ญาติตาญาติตาสุราดีสิดีสิตเตย์อันยูนเวรีสิตเตย์เป็นมาโจยูลูกโจลูกยาเลยดีดีตาเนี่ยวิโรรีครูแมนบ่โอ้สิตาสุรามัวอดีกาตัวนี่ละเอดีดีตามา อากูจะมีห้องเต่าหนีเลยแต่ยามเอ็ปตับยามูเลยยาลงจมพิชมูเลยเพี้ยนเลยไอ้ท่านี่ก็ดีสุดแต่เนี่ยปัตเตเตดูห้องนี้เนาะนับวิโดโอโอโอตัวเราเออสุจาริมาสินดานยาลิพิเดไม่เอาอะไรดีได้สัตว์ลดหายเนาะไม่อยากเอาหารุเวมายาเราไม่สูเรปปงจะมีพิลาเลยนอกจากก็ไอ้นี่จีนไอ้เงี้ยสวยงามแต่มาบีมา ต้องนี่เลยเซมีเดย์มันยิ่งมันเต็มหมดเลยอะตัวเราดูข้าวเดรีก็เนื้อจับเชื่อจมูกเดียพิลาเลยพี่ตัวเราเองคงด้วยยืดอยู่บ้างพี่ไก่ลาเลยไอ้ดอกทารีอาลุงอ่ะไม่เอาอะไรมาพี่อาพิลาเลยไอ้ดอกตัวเองนักโก้ลำบากมีบ้างว่าเปียกตัวเลยไม่เอาอะไรลำบากมีบ้างอย่างจูเปียกตัวเลยไอ้ดอกตัวโชกุยตะกุลเราอ่ะไม่เอาแต่ลานเจ้าตะกุ้สวดตียาเลยไอ้ดีมาติกะก็ตัวสันสุจีเลย ตัวสันสุจีลูดูเท่ากันมุชีเลยตัวเราดูเลยที่ไอ้ดอกคู่ไอ้ดิกะกูสวดเท่าดาวดูเจ้าลูกยาวอะไรเปล่าโอเคโอเคบอกคำเดียวสุดอันนั้นสุดท้ายเลขที่ใช่มาล่ะสี่ยี่นั่งเงี้ยยี่ตั้งแต่เมื่อยี่เพื่อการจัดเดินในดาวจอดวางสันสุจีกูลูลงทุบยาลาลาลูกจะโดนอะไรบ้างเลยสุดอันนั้นสุจีกูคู่เนบิโดกาดูวันจีสินทาร์เรเนเองกันเลย ยังงงอยู่กับเช่นแม่งาเสร็จเลี้ยงกูช่วยเปล่าไหนสิลาลาวเบลล์ตุยาวอะไรคำเนี้ยทารีกงลูกอ่ะเราตัวดีนั่งเงี้ยเปล่าเนาะทีวีนั่งเงี้ยต่อก่อนนั่งเงี้ยสกาวไว้หมอบมูดีเลยอะคู่อันนี้ทาร์กเราตีไปดูแลสุดอ่ะนับเพื่อสโลว์อ่ะอ่ะคิงจีนด้วยกูกราวน์วักด้วยกูตัวนี้ทำไปสิเลยดอนซันตุจีตัวเป็นดอนซันตุจีเนี่ยบาลเราเอามาเลยสุดอ่ะตัวอ่ะเอสเซ็กซ์ information access เอตัวยามาเพื่อเพราะว่าตัวเขาว่าเจเนเจเนเอาเนี่ยมันนี่แก่ละตัวดีกาลาเรามาตั้งในนั้นแล้วนายงานตั้งแต่มาในเนี่ยตัวเมย์อินฟอร์เมบอตัวดีหายตัวว่าจูซ่าเมโลเทนเนี่ยแล้วพี่ดีกาจ่าเนี่ยตัวลูรีเนี่ยตัวลูรีตัวอันนี้ซีซีเลยเนาะอธิบายแล้วปกติตัวเดียวได้สองเจ้าดามาเขาเป็นตัวอันนี้น่าทำอ่ะ พี่เด็กก็จะเห็นว่าตัวนี้เบิกอันนี้เราตายยันได้พวกที่ตัวนี้พวกที่เรียกตัวนี้ทำอยู่ดีตัวน่าท้องหมดเลยอันนี้ขาจะรอตัวอะไรจะรอมาตัวเบาสมเชื่อไหมสุดเลยยุ่งเชื่อมือตัวลูกยามเองแต่พ่อมาเลยมาสิ่งที่เบิกอ่ะดูเนื้อสกับพี่มาเลยสุดเลยฮะตัวมาอ่ะยุ่งเชื่อฮะชิมเองตัวไม่เอาอะไรเนี่ยแต่ยังตัวส่งสกับพี่บุตรคดีอันนี้ได้ แล้วขันยี่มาแล้วขันอะไรไหมไอ้ดอกตะเพ็บดีไม่เอาอะไรเบิกก็เสียอุซูเบิกก็เนาะแต่สระตะกูบอกตุลุกเองสองโซยาหรือปงจานุบานนั่นไม่จำเลยเราจะนำติวอลูมิโอตะกูตุลุกแฮนดี้บีดอโอโชยี่ยาควายปีดามิโอไม่เอาอะไรสิตะกูสกายน้ำไหมดามิโอโชยี่เบิกมาตะชาบ่เนาะอลูตามิโอเรียกจ้าก็เออลูกยาเลยตามิโอเรียก ที่พ่อมามูทีวีรอเปล่าเชียวเลยสมเด็จพ่อมามูทีวีรอยังคงไปดูได้เราส่งดีเนี่ยเจ้าจุกันนี่รถไปได้ทำนู่นนี่เด็บเช่นไหนเนี่ยทำไปไหมคุณรอรอเจนี่ทำมาป้ามาป้ามาอ่ะรอจะรีบไปเอาลูกมีอะไรบ้างอย่างโอเคว่าคุณอย่างอันนั้นสุดท้ายฮะดูเอาเส้นสุจิโกตั้งแต่มันด้วยป้าเวลูกปกติช่วงเนี่ยด้วยคุณพี่เนี่ยแต่เดินด้วยกูเดินด้วยกันสุดท้ายทุนนี่ได้ปะ แต่ก็รอดองสันสุจีพักก็ดีโตเลยเนี่ยพัฒนาไปดอตะคุกคุกทบย้อนมาเลยส่วนอะไรดีเลยสิดิโมครีซีอินอาซูรุเนี่ยโตเลยยี่อพอมาเบลล์ตัวยามุเรชิลานายเมลุมีมาได้คำเนี้ยดองสันสุจีเนี่ยก็อ่าดีอีตัวตัวเนี่ยเราตัวว่า
kain swab biru diolu yang memang lanjut ni versi. Macam ada federal democracy, alah, no, dah mahu yang jadi sura sah ramu kubet juga kain swab biru diolu yang memang bahagia pun, belum lupa saya tahukan ramu di di tu pihak kedai ni dah sih dah tu ni le, nangai iba tangjau mami yang tuan abah no, ramu ogo tuan ni memang setakat se osu bagaroh, nama te kisah ni abah. So tujuh bagian ni sendiri, tujuh ya fikir dong arah bahal eh ini nuut orang ini pukul la, pih ini tujuh ya yau driver sih kan ni bila mau ni boh tu jauza mawai le, adoh dan tu dia behau, tapi bila tadi je mata bila pialu piani kau jodoh sojo cune hamil le, pih naik nama, ah cini boh mayai ini mudi bade deh. Lepas tu lah ini boleh tanya mesti ni nak dulu. Di kini apa? Jauh lusi. Oh, sesuatu bagal eh. Tuah ti cap pisin biru. Oh, lari hamabu. Uga maafin. Tuah di exit ko. Oh, laraga ti cap pisin lara mahabu. Lautin eh. China ti cap meyaga bu. Nampir lo. Oh, berhenti tua mal eh. Sore hamam megon kita. Tapau libe. Jadi tu apa ulibeh lama lah. Tama mau ini nengah di sana move. Jisi itu aku baca kahres senjata biru tua malah sura ha. Ah, mesyari nyai sih deh. Tapi lu baku ale sura. Ubah mah. Jangan lu di mabi betul naga. Ah, juga boleh lu yang ni pilihan orang bahu. Federal Democracy pide security sector reform pih me reconciliation pih me dari u senai senai tua malah nyai sih deh. Eh dah tim senjata be ne. นั่นเท่านั้นเลยมาอยู่ก็เวลลูกพี่ยองเล่าเลยเนี่ยเขียนจริงติดคู่เล่าได้ส่วนใหญ่เนาะจริงเดี๋ยวมาเลยเปียกเปียกตัวมาเปียกเลยโอ้ตัวแบบแต่เพิ่มมาเลยจนที่จันทร์อุดีนิวตัวไลน์แบบก็คอมมิวนิเคชันหมดเนาะเชื่อใจมันมาลุชเชื่อใจมาก่อนลุชยิ่งจริงจริงอะไรมาเวว่ามูลีพี่บีร์โอ้กูแต่จริงจริงกูนี่เนี่ยหาเรื่องเลยเลยพี่ไหนเนี่ยแต่เป็นรู้เลยส่วนเนาะ เซตไอซีไหมนะอ๋อยังดูอีตรงจุดมาพี่ดีดมอบาดมอกรดิชิไหมพี่ไต่หน้าตัวไลน์ยังดูดิชิไหมที่ตรงจุดจาร์ดไอ้ตัวคู่อากาศเซตเนี่ยการจะไปบาดมอกรดิเนี่ยไต่หน้าตัวไลน์จะไปดีอะไรตัวนี้สู้จาร์ดมานิยมุกูก็พันดีบัวคอมมิวนิเคชันกอมบัวเลยลูกอะไรเซ็กซ์กันสิจักรอจะน้องมีมอจะน้องตันเดียกันรอที่กล่าวด้วยมาตัวยาว โอ้สกายมาคุยอันนี้อะไรได้ก็ตัวเลือดอะไรเนี่ยมีดีกว่าอย่างยาอังกฤษจูซามเองจะเนี่ยนี่อะไรโอ้กีตาริสีบอกกันเช่นเช่นการเนี่ยโอ้คอนเทนต์เราทำให้สุดเลยทำอยู่พิลไนน์เนี่ยโลดที่เนี่ยทำไปไม่ได้ตัวโดดเบิกกับสกายเซดนาบลาวที่ชีเลอร์มันตีบุอันนี้ติดมันรู้ติดมันแต่ลาลุชินนั่นแหละจะมีบ้านนั่นจะเราสร้างที่อามาพิบาร์เดีย โอเคว่าคุณยาคุณจะนอนด้วยส่วนหนึ่งแข่งกันแต่ไม่เชิงกันเลยปีเดียวมาพี่เดียวด้วยจะนอนนักสงฆ์ก็ตัวมีคนที่คุณเนี่ยสงสัยหลายชิ้นมาเลยเสียดีนะท่านนั้นเสร็จตรงเย่เจนี่ที่เด็ดตัดแต่งด้วยกูแหลมโยจิเมสุยมีมาบีเอเชนี่กูชิสเซชิมาเบลูมีตัวยาวอะไรคุณยาไม่ยามูเรตัวยาวเลยแล้วเราจะนอนมาเตะเว็บอู้ตัวลาดล้อมาโอ้ยบอกกันละชิ้นนี้นะพัตเตอร์บีก็ส่งเสียดันแล้วว่าไม่ปีเดียกันใจเอง แต่เรนนี่ฟันนี่ได้รอจับยาสุยาอินซองสุยาหรือมาบิวโอ้เพื่อนแม่สุยาเรียกแม่มาดูแบบพี่ตูดูดีจีว่าจะกับพาเล่บออกมาบูตีนี่เลยแต่จะอัพย้อนในนารอสเซตอัพเต็มมาตูดูโอ้แต่พอมันจ่าเลยมันใจเด็ดตูดูชิ้นที่มาเป็นมันใจเด็ดวุ้นจีเด็ดเปลี่ยนแกงแม่เอาไปเซตไตนี่มาเซตไตมูเลยยาชีเด็ดเนลลงนี่อารมณ์อยู่เลยเลดาร์ดิเปลี่ยนแม่เป็นไตบวยเดียร์รอเซตพี่ดอกเป็นอะไรนี่ได้ดูดเพื่อน สกายมาคุยเกรนเกรนนี่เช่นเดียดอะไรมาเสพีดอไตบัวดีเสพีดอเพื่อพี่นายเนี่ยเนี่ยทากูด้วยอะไรแบบนี้ข้าวแม่กูยุ่ยลำลาสูเลยยอลินเจคเลยดอลงลงมือชิวเราบอกว่าชิบาร์เลยแต่เป็นแม่จันนโรยินดีเนี่ยพี่ลูกมีอะไรกูตุลุสเซปีดอตีกาละด้วยมาน่าวดาวายเนี่ยด้วยมา ดังนั้นดีเดบย์มิซิมาเอดิทอเรียทอล์กซีซิงก็นั่งเสียงเขียนจาดับเชื่อไปเลยดีเดบย์มิซิมาเอดิทอเรียทอล์กซีซิงก็รอดลาวบ้าเบ
Di asisten go apa sih? Tenin lah ni dah mati sepi ni dah pilu. Sangmyo nasi ni barai kamyah. Jono nong nong ba. General Mizima Radio Gani told Lunida Drin Seasonry, Drin Saumari, Satu Mimian Jetrine Petabi, Toda Shinonine, Weban Jambu Jetrine, Jimpuin Pio Piagine, John Yarigu, General Mizima Radio Saumashin Sure Telegram Grugu, Sayeta Pipu Nanjabare, Toda Shinuya Weban Jambu Jetrigu, Chuzu Barebia, Mizima Radio Dignamine Season Garo de la Babe, Nimanayanu Nanganda Pound, Sit Anashin Bigani, King Weepi, ကိုစိတ်နှစ်ပါးကျမ်းမာချမ်းသာပါစေလို့မြစည်းမရေဒီယိုအဖွဲ့သားတွေကဆုတောင်းမြတ်တာပို့တာလိုက်ပါတယ်မြမပြည်သူတွေနဲ့အတူယက်တီနေတဲ့မြစည်းမရေဒီယိုပဲဖြစ်ပါတယ်နားဆင်ကြကြသူတွေအားလုံးကျမ်းမာကြပါစေခင်ဗျာ